DPP ရုပ်မြင့်စာကြားပြည့်စံများခင်ဗျာကျွန်တော်တို့ဒီနေ့အတွက်ဆိုမိမြဲမဲ့သူကတော့ကလမ်ဆန်ဆွမ်ဖြစ်ပါကလမ်ဆန်ဆွမ်ဆိုလို့ရှိရင်ကချင်နှစ်ချင်းခရစ်ယာန်ဖွဲ့ချုပ်ရဲ့ဥက္ကဋ္ဌလည်းဖြစ်ပါခင်ဗျာအပြီးတော့လည်းသူဟာဆိုရင်ကချင်ပြည်မှာစစ်ပွဲတွေဖြစ်ပွားနေတဲ့နေရာမှာဒုက္ခတွေတွေကိုထောက်ပံ့ရေးအကူအညီပေးနေတဲ့သူလည်းဖြစ်ပါခင်ဗျာဒီနေ့ဟာဆိုလို့ရှိရင်လည်းကျွန်တော်တို့ကချင်ပြည်နယ်မှာပေါ့2011ခုနှစ်ကစပြီးတော့စစ်ပွဲတွေပြန်ဖြစ်ခဲ့တာအဖြစ်ကျွန်တော်တို့ခုနှစ်နှစ်ပြည့်တော့ပြီခင်ဗျာအကြောင်းမလို့ကချင်စစ်ပွဲခုနှစ်နှစ်ပြည့်ဒုက္ခတွေတွေအကြောင်းရှေ့ငင်းကြီးအလားလားအခြေအနေတွေကိုကျွန်တော်နည်းမြတ်တော့မှာဖြစ်ပါတယ်။ဟုတ်ကဲ့ဆရာကလန်ဆာဆိုခင်ဗျာမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဟုတ်ကဲ့2017ခုနှစ်ကပေါ့နော်။ဒါဒီ KIA နဲ့ဒီတိုက်ပွဲတွေဆိုရတဲ့ပြဖြစ်ကြတယ်။ဒါတက်မလို့လည်းပြဖြစ်ကြတယ်။ဖြစ်ကြရနေတော့ဒီနေ့ဆိုလို့ရှိရင်ဒါ9နှစ်ပြည့်ပေါ့။အဲ့တော့9နှစ်ပြည့်မှာဟိုကချင်ပြည်သူတူနေတဲ့ဖြစ်ဖြစ်ကချင်ဒုက္ခတွေကိုကြီးနေသူတူနေဖြစ်ပြောကြရရင်းထဲမှာရှိပါပေါ့နော်။ဟုတ်ကဲ့ဒါအခြေအနေတွေပြောပြပေးပါဦး။ဟုတ်ကဲ့ဒီနေ့ဆို9နှစ်ပြည့်တဲ့နေ့ဖြစ်ပါတယ်9နှစ်ဆိုတာကကြာတယ်လို့ထင်ပေမဲ့လည်းကျွန်တော်တို့စိတ်ထဲမှာတော့မနေ့အတင်းနဲ့လို့ပဲခံစားနေရပါသေးတယ်ဆိုတော့ဒီဆစ်ဆပ်ဖြစ်တဲ့2017ဒီဂျွန်ကိုရနေစာပြီဒီနေ့ထိဖြစ်စဉ်တွေကိုကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့အနေနဲ့ဟိုအဖြေရမလို့လို့ရမလို့လို့နဲ့ဟိုအဆုံးသတ်မလို့လို့နဲ့အဲ့ဒီလိုဒီဖြစ်လာတာဒါပေမဲ့ကျွန်တော်တို့အခြေအနေကပူပူဆိုးတာတယ်ဆိုတာဒီမိနစ်တနည်းအခြေပေါ့ကျွန်တော်ပြန်ပြီးမှသုံးသပ်ရပါတယ်ဆိုတော့ကျွန်တော်တို့ကချင်နှစ်ချင်းခရိယံအဖွဲ့ချုပ်နဲ့တခြားကျွန်တော်တို့ဒီကပါတာရေးဒီခရိယံဂိုင်းပေါင်းစုံများကလည်းတတ်နိုင်တဲ့လောက်ကျွန်တော်တို့ဒီစစ်ပြေးဒုက္ခတွေတွေကိုအစားတော့ပိုင်းဆိုင်ရမှာကျွန်တော်တို့ဒီနိုင်ငံတကာအဖွဲ့အစည်းတွေနဲ့တွဲပြီးမှကျွန်တော်တို့ကူညီဆောင်ရွက်နေတာဒီနေ့အထိဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီလိုဒီ9နှစ်ကာလမှာကျွန်တော်တို့ဒီဒူးဦးရေကအခုဆိုရင်ပိုများလာပါတယ်ဟိုကျွန်တော်တို့မနေ့တနေ့ကဒီဒီနှစ်ဧပြီလကနေစဖြစ်တဲ့ဒီပြပကကြောင့်ပိုပြီးမှဒုက္ခတွေတွေ2,000-3,000နီးပါပြန်ပြီးမှမြင်းနာကိုတိုးလာတယ်အခုကျွန်တော်တို့တွေးရပါတယ်ဟုတ်ကဲ့မြင်းနာဘက်မှာဒါတနိုင်ရလာတဲ့ဒုက္ခတွေတွေပေါ့နော်အဲ့လိုနောက်ဆုံးအချိန်တွေကဟိုဒီကချင်ပြည်နယ်တပီနယ်လုံးမှာပေါ့နော်ကချင်ဒေသလို့ပြောတာပေါ့ကချင်ဒေသရှမ်းတန်းမှာလည်းရှိတာဟုတ်ကဲ့ကချင်ဒေသတွေမှာဖြစ်တဲ့ဒုက္ခတွေရဲ့ဒီဥယေတို့ဒုက္ခတွေနောက်ဆုံးအခြေအနေတို့ပေါ့နော်ဟုတ်ကဲ့အဲ့တော့ဒီစစ်ပွဲတွေဆက်ပြီးဖြစ်တိုက်ပွဲတွေဖြစ်နေနောက်ဆုံးအခြေအနေတို့အဲ့ဒါလေးတွေဟုတ်ကဲ့ဒီလိုရှင်းပြပေးပါဦးအခုဆိုရင်ကျွန်တော်တို့ဥယေကတော့3,000-3,000ကျော်ရှိသွားပါပြီဒုက္ခတွေဟိုဒုက္ခတွေတဲ့ဒီ IDPS ကနေလည်းအားလုံးစုစုပေါင်းတော့120ကျော်လောက်ကျွန်တော်တို့ဒီနေ့ဟိုပြောလို့ရပါတယ်ဟုတ်ကဲ့ပါအကြီးရောအငယ်ရောပေါ့ဆိုတော့ဒီလူဒီကျွန်တော်တို့ဒီနှစ်ကြာလာတဲ့အချိန်မှာအဲဒီကမ္ဘာဒီကုညီတဲ့ဒီအဖွဲ့အစည်းတွေပေါ့လူမှုအဖွဲ့အစည်းတွေရကုညီမှုကတော့ရော့လာပါတယ်ဟိုစပ်ဖြစ်တဲ့အချိန်တွေတော့အယံကွာသွားတယ်ဆိုတော့ကျွန်တော်တို့အခုတော်တော်ကိုဒီဒီတသိန်းကျော်လောက်တော့ရှိတဲ့ဒီလူထုတွေကိုကုညီတဲ့နေရာမှာကျွန်တော်တို့တော်တော်ကိုခက်နဲ့ကျွန်တော်တွားနေရပါတယ်ဆိုတော့ပညာရေးကဏ္ဍဘက်မှာကြည့်မယ်ဆိုရင်လည်းဟိုကျောင်းခွင့်ရသည်ဖြစ်တယ်။အဲကျောင်းခွင့်ရသည်ဖြစ်တယ်။ဟိုလွန်ခဲ့တဲ့2016-19ကနေစပြီးတော့ကျွန်တော်တို့ဒီနိုင်ငံတော်အတိုင်းပင်ခံနဲ့တွေ့ပြီးတဲ့နောက်မှာတော့ပညာရေးကဏ္ဍတွေကလည်းနည်းနည်းအဆင်ပြေလာပါတယ်။ဆိုတာကတော့အကျောင်းကလက်ခံလာတဲ့အဆောက်အဦတွေမှာအတူတူပေါ့အကျောင်းမှာအတူတူပညာသင်ကြားခွင့်ပေးလာတာတွေကိုကျွန်တော်တို့ဟိုရရှိတယ်ဆိုတော့ဒီပညာရေးကတော့ကျွန်တော်တို့အားရစရာတော့ကောင်းပါတယ်။ဒါပေမဲ့ကျန်းမာရေးတို့တခြားလူမှုရေးတို့ကြတော့ကျွန်တော်တို့ဘုရားမဆိုးရတာတော့တွေ့ရပါတယ်ဒီကြားထဲမှာကျွန်တော်ဒီအစိုးရနဲ့ဒီစစ်တပ်ရဲ့ဒီရည်ရွယ်ချက်ချင်းပွာချမှုကိုလည်းကျွန်တော်ခံစားရပါတယ်ဥပမာကျွန်တော်တို့ဒီလူမှုအထောက်ပံ့ပစ္စည်းဟိုဒီတော့ပေးတဲ့အချိန်မှာအစိုးရကဒီဒီနေ့အစိုးရကဟိုဒီသဘောတူပေမဲ့လည်းစစ်တပ်ကလုံခြုံရေးအရာဟိုပိတ်ပင်မှုဒီကိုတော်တော်ကျွန်တော်ခံရပါတယ်နောက်ဆုံးတစ်ချက်ကတော့ဒီတနိုင်ဒေတာမှာဒီနမ်ဘူဘက်ကစစ်ရှောင်းတွေရောက်လာတဲ့အချိန်မှာကျွန်တော်တို့ဒီတနိုင်မှာ IDP shelter တွေဆော့ခွင့်မရှိတာတော်တော်ဆိုးပါတယ်အခုဆိုရင်တနစ်နီးပါးရှိလာတော့မယ်တို့ရဲ့အခြေအနေကပိုဆိုးလာတယ်နောက်တစ်ချက်ကတော့ဒီလိုင်နုံကူဆိုတဲ့မန်လွယ်ဘက်မှာပြေးလာတဲ့လူတွေကိုဒီ IDP စခန်းကိုမတွားဘဲနဲ့ဆွေမျိုးတွေစီမှာကျွန်တော်တို့တွားခိုင်းတာကလည်းဟိုအခြေအနေပိုဆိုးစေပါတယ်ဟုတ်ကဲ့ဆိုတော့ဒီဒီလိုကန္တာတွေမှာကျွန်တော်တို့ကတော့ဟိုလလွန်ခဲ့တဲ့ဒီ April ဒီ May မှာပြည်ထောင်စုဝန်ကြီးဒီလူကဲပြန်ဝန်ကြီးပြည်ထောင်စုဝန်ကြီးလာတဲ့ချိန်မှာအဲယာယီကျွန်တော်တို့နေထိုင်ဆောက်ဖွင့်မှုသူကဟိုလို့ရလို့ဖို့ကျူပြောတဲ့ချိန်မှာခွင့်ပြုသွားပါတယ်ဆိုတော့အခုကျွန်တော်တို့မြစ်ချနာပါလာနာတို့ဒီတန်ပရဲတို့
တော့ဒီနေရာဒီမှာကျွန်တော်တို့ဒီလိုအခုအစီအမံကိန်းရှယ်တာဆော့ဖို့ကျွန်တော်တို့စနေပါပြီဆိုတော့ဒနိုင်ဘက်ကိုလည်းအဲ့ဒါမျိုးကျွန်တော်တို့ဖြစ်စေချင်ပါတယ်ဟုတ်ကဲ့ပါဆိုတော့ဒီလိုစကန်နေဒီဆောက်ခွင့်မရဘူးဒုက္ခစကန်နေမထားဘူးပေါ့ဟိုနောက်နောက်တူဝိသားကြီးအိမ်နေပါပဲနေပါဟုတ်တယ်ဒီအဲ့ဒီအဲ့လိုမထားတော့ဟိုအခက်အခဲတွေပါရှိတယ်အဲ့ပေါ်ပါပြောအဲအခက်အခဲအများကြီးရှိတယ်သူတို့တွားနေမဲ့ဆွေမျိုးကလည်းအရင်နှိစက်တဲ့ဆွေမျိုးတွေပို့ပါဦးတော်တဲ့တော်ဆက်တဲ့ဆွေမျိုးတွေပါပဲဆွေမျိုးတွေကလည်းဒီချမ်းသာတဲ့သူတွေမဟုတ်ပါဘူးသူတို့လည်းတနေ့တက္ကာဒီအနိုင်နိုင်သူတို့ရှာစားနေရတဲ့ဒီအိမ်ထောင်စုတွေပဲဖြစ်ပါတယ်ဆိုတော့အခက်အခဲအများကြီးရှိပါတယ်ဒီနေရာမှာလည်းတစ်ချက်ကျွန်တော်မေးချင်တာဆိုတော့ပြောဆိုဟိုအစိုးရဘက်နဲ့ဝန်ကြီးတွေဘက်နဲ့ဟိုတက်မတော်ဘက်နဲ့ပြောရမှုရှိတယ်ဆိုလို့ဒီဟိုနောက်ဆုံးငါတည်တာမြောက်ပိုင်းတဲ့တိုင်းမှုကနေပြောဒီလိုမျိုးပေါ့နော်ဘာသာရေးဖွဲ့ကြီးတချို့ဒီ second unit နဲ့တရားစွဲပေါ်ရှိတယ်လို့ဖြစ်လာပါဘောเนาะအဲအဲတက်တည်လည်းရှိတယ်လို့ပြောတယ်ဟုတ်တယ်ဆိုတော့အဲ့ဒီပုံမှာရောအဲ့ဒီအခြေအနေပုံမှာငါပြောချင်တယ်ဟုတ်ကဲ့ကျွန်တော်တို့ဟုတ်ပါတယ်ကျွန်တော်တို့ဒီဘာသာရေးကောင်းဆောင်တွေနေနဲ့လိုက်စားတွားပြီးမှငင်းချမ်းရေးဆွေးနွေးမှုတွေကျွန်တော်တို့တွားကြပါတယ်ဘာကြောင့်လဲဆိုတော့ KIO ကဒီကျွန်တော်တို့ဒီမြန်မာနိုင်ငံငင်းချမ်းဖို့အတွက်ပြည်သူလူထုစီကအကြညာနေတို့ယူတယ်ပြည်သူလူထုရဲ့ပူပေါင်းမှုကိုတို့ကအမြဲတမ်းလိုလားတော့ကျွန်တော်ဒီကွန်ပါရီကောင်းဆောင်လေးနောက်ပြီးမှလူထုတွေနဲ့ဘယ်လိုငင်းချမ်းရေးကိုဘယ်လိုကျွန်တော်တို့တည်ဆောက်မလဲဆိုတော့ကိုအများအကြံဉာဏ်ယူပြီးမှဆွေးနွေးပြီးမှတစ်ဆင့်တစ်ဆင့်သွားနေတဲ့ကဏ္ဍမျိုးကျွန်တော်အနေနဲ့တော့ဒါငင်းချမ်းရေးအတွက်ကျွန်တော်တို့ပါဝင်နေတာပဲလို့ခံယူပါတယ်ဟုတ်ကဲ့ဆိုဒီတိုက်ပွဲတွေဖြစ်လာတာတော့ကျွန်တော်9နှစ်ပြည့်ပေါ့နော်ဒီနေ့ဆိုဆိုတော့တိုက်ပွဲတွေကလည်းကျွန်တော်တမိုင်းကြောင်းပြန်ကောက်ရမယ်ဆိုရင်တော့ဒီ1994ခုနှစ်ထဲက KAO နဲ့ဒီအစိုးရနဲ့ပေါ့နော်ဆိုရအိုက်စင်ဆိုရဘနာပါဆိုရနဲ့ပြည်ကရဆဲထားတယ်ဒါပဲလို့19နှစ်ကြာတဲ့2012ခုနှစ်မှာဒီနေ့မှာပေါ့နော်ဆိုတော့ဒီဂျွန်လာ9ရက်နေ့မှာတိုက်ပွဲတွေပြန်ဖြစ်ခဲ့တာပေါ့နော်အခုဖြစ်နေတာပဲဒုက္ခတွေလည်းဖြစ်နေတာပဲအခုနောက်ဆုံးပေါ့ဒီနေ့ဒီနောက်ဆုံးတိုက်ပွဲတွေဖြစ်ပွားမှုအခြေအနေရောဘယ်လိုပြောနိုင်လဲအဲနောက်ဆုံးတော့အခုကျွန်ကြံ့ရံနဲ့ဒီလော့အောင်တော့ဆိုတဲ့ဒီတနိုင်ဘက်ကခိတ်ဆိုင်မျိုးနဲ့ပေါ့တနိုင်မျိုးနဲ့ကဒီအောင်တော့ဆိုတဲ့ဒီတမဟာနေရှိတဲ့နေရာပေါ့ဟုတ်ကဲ့ဆိုတော့အဲဘက်ကလူတွေကဟိုတော်တဲ့အနေဖြတ်ပြီးမှတပတ်နှစ်ပတ်လောက်အိတ်ပြီးမှတို့တော်တဲ့မှာနေပြီးလာခဲ့တာကိုကျွန်တော်တို့ကဟိုနင်းဆက်တဲ့ဒီလမ်းမမှာလီတိုလမ်းမမှာတွားကြုံနေခဲ့ပါတယ်။နောက်အကြောင်းရံဘက်ကမဆိုရင်လည်းကျွန်တော်တို့တွားကြုံနေခဲ့ပါတယ်။ဟိုအဓိကတော့ဒီကျွန်တော်တို့ဒီလိုထွက်ပြေးလာတဲ့ကြောင်းရံကတော့လက်နဲ့ကြီးဒီလေနေနဲ့ပစ်ကတ်လာတဲ့အချိန်မှာအဲရောမှာပိုပစ်ခတ်မှုတွေမရှိပေမဲ့လည်းဒီလိုလေရင်တွေအမြောက်တွေနဲ့ဟိုဘောဒီအစပေါင်းမြောင်းများဆိုတာပြလာတဲ့အချိန်မှာစိုးရိမ်မှုနဲ့တို့ထွက်ပြလာခြင်းဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီဒဂျန်မကြခင်ပေါ့နော်ဟုတ်တယ်ဂျန်ဆိုတော့ April 3ပေါ့ April 17ရက်နေ့လောက်တည်းကအဲ့တိုက်ပွဲတွေပြည်ပြင်းနေကြတာဟုတ်တယ်လူ3000လောက်ရှိတယ်လို့အဲ့လိုပြောတာပေါ့နော်ဆိုတော့အဲ့လူတွေကအကုန်လုံးဟိုတောထဲမှာပုန်းနေရတယ်လွတ်လာကြတယ်အဲ့များတော့အဖြစ်တော့တို့ဟိုလွတ်လာတဲ့လူတွေမြို့ထဲရောက်လာတဲ့လူတွေများနေပါပြီအနောက်ဆုံးကျွန်တော်တိရတော်တော့အဲ့ဒီဟိုအောင်တော့ဘက်မှာနည်းနည်းဒီဟိုပို့ပို့ပါပါထပ်ပြေးသွားတဲ့လူတွေကနည်းနည်းသူဝေးတဲ့နေရာရောက်သွားတော့အခုတို့စားနပ်ရိက္ခာတွေပြတ်လတ်နေတယ်ဆိုတာဟိုတစင့်တစားတည်တင်းစားကြရတာပေါ့ဟုတ်ကဲ့တို့ကလည်းကျွန်တော်တို့ကိုတက်ဆိုင်ရာအစိုးရတွေစီအကြောင်းကြားပြီးမှတို့ကလည်းကျွန်တော်ပြန်ခေါ်ဖို့အစီအစဉ်လုပ်ပါတယ်အဓိကတော့စစ်ပွဲပေါ့ဟုတ်တယ်စစ်ပွဲတွေပြန်ဖြစ်လို့အဲကျွန်တော်တို့ဒီဒုက္ခတွေဖြစ်တယ်ဒုက္ခတွေရောက်ကြတယ်အသက်ညာကြော်တဲ့အဖို့ဘွားဝင်တက်ပြရတယ်ကလေးငယ်တွေလာဒီကျုပ်မိပွားတာတော်တယ်မှာမိပွားတဲ့ခြေလေးတွေကျွန်တော်တို့တတိယမှာမပြတ်ချားနေရပါဘူးမှန်ပါတယ်ဒီစစ်ပွဲတွေကဘာကြောင့်အခုလူကြီးဖြစ်တဲ့စစ်ပွဲတွေကဘာကြောင့်ဖြစ်နေလို့ထင်လဲအဲဒီတစ်ခုကတော့ဒီကျွန်တော်တို့ဒီ KAO ဘက်ကနေကြည့်မယ်ဆိုတော့နိုင်ငံရေးတိုက်ပွဲပေါ့နိုင်ငံရေးကြောင့်တိုက်ပွဲဆက်တင်ခဲ့ရတယ်ဆိုတာသူတို့ပြောပြတယ်ဒါမဲ့ဒီအစိုးရဘက်ကနေကြည့်ရင်တော့နေမည်စိုးမှုကြီးပေါ့ဟုတ်ကဲ့ဆိုတော့တို့ရဲ့ဒီရွေချက်ပတ်နိုင်ဟိုဘောနော်ဘောနှစ်ခုဖြစ်နေတာပေါ့ဆိုတော့ဒီနေရာတွေကဘာလို့ဖြစ်ဖြစ်ဒီကြောပြည့်ယတနာတွေတဘာဝတရားစတာပစ္စည်းတွေများတဲ့နေရာဖြစ်တဲ့အတွက်ကြောင့်မလို့ဒီအစိုးရကလည်းတပ်တော်လည်းတောင်းဟိုထိန်းချုပ်မှုတို့လုပ်ချင်တဲ့ခန်းကဏ္ဍတွေရှိမလို့ထင်ပါတယ်ဟိုကေဘက်ကတော့ဘာလို့ဖြစ်ဖြစ်ဒီလက်နက်ကင်တော်လာရခြင်းဟာနိုင်ငံရေးဖြည့်ရှင်းဖို့ဖြစ်တယ်ဆိုတော့ကိုတို့အမြဲတမ်းပြောနေတာကိုကျွန်တော်ကြားနေရပါတယ်ဟုတ်ကဲ့ပါဒီကုလင်းဖြစ်တယ်ဆိုတော့လေဒီတက်ကွဲကနှစ်ဖက်ကြောင်းဖြစ်တာပေါ့နှစ်ဖက်တောင်ဖြစ်တာပေါ့နံပါတ်1ဒီ KIO ပေါ့နော်အချင်းတက်မတော့ဘက်ကူရောတက်ကွဲရဲ့ရက်တိုင်းနဲ့ပတ်သက်ပြီးဘာပြောချင်လဲအဲကျွန်တော်တို့ကတော့အဲ့ဒီကောင်းစင်ပေါ့အမြဲတမ်းဆွေးနွေးပါတယ်
ဆိုတော့2023ခုနှစ်စက်တုံးမှာတစ်ခေါက်ဓမ္မသိန်းစင်လက်ထက်မှာဒီအပြစ်ခတ်ရဲ့ဆေးဘုတ်ကိစ္စနဲ့ပတ်သက်ပြီးကျွန်တော်အရက်အပက်ဖွဲ့စည်းတွေဒီအတင်းတော်ဘာသာရေးဖွဲ့စည်းတွေကနိုင်ငံတကာပါဝင်မှုနဲ့အပြစ်ခတ်ရဲ့ဆေးဘုတ်တစ်ခေါက်ကျွန်တော်တို့ဟိုစူးစမ်းခဲ့ပါတယ်ဒါမဲ့အဲ့ဒီအချိန်တုန်းကဓမ္မသိန်းစင်အဲအစိုးရကတော့ဒီပြည်တွင်းရေးကိုနိုင်ငံတကာဆွတ်
တကာရောအားလုံးကတော့ဒီအပြစ်ခတ်ရက်စဲခြင်းနဲ့နိုင်ငံရေးစတင်မှုအားလုံးကတော့ပဲဟိုပြောနေကြပါတယ်ဆိုတော့ကျွန်တော်တို့ပြည်သူလူထုကလည်းကဲဝုန်နေတဲ့ဒီမပြစ်ခတ်ရက်စဲရေးကိုကောင်းကောင်းမွန်မွန်ပေါ့ဒီရှင်းလင်းတင်ပြမှုရှိရင်တော့ပြည်သူလူထုတွေကလည်းနားလည်လာမှာလို့ကျွန်တော်ထင်ပါတယ်ဆိုတော့ဒီကဲဝုန်ရဲ့ရှင်းလင်းတင်ပြမှုပေါ်မှာမူတည်တယ်နောက်ပါတစ်ဖက်မှာဆိုရင်အစိုးရပြင်ပေါ့ဒီအစိုးရကတော့ကျွန်တော်တိတ်မပြောတော့ဘူးဒါပေမဲ့တမတော်ဘက်ကလည်းစေတနာမှန်တန့်ရှင်းတဲ့စိတ်ဓာတ်နဲ့ဟိုဒီတိုင်းတာညီကောင်မောင်မစိတ်ဓာတ်နဲ့ဟိုကျွန်တော်တို့ဒါကိုလက်ခံပြီးမှဟိုသူတို့ဟိုဆွေးနွေးတော့မယ်ဆိုရင်တော့ဖြစ်လိမ့်မယ်လို့ကျွန်တော်ယူကြည်ပါတယ်ကျွန်တော်ဟိုဒီအစိုးရကတော့မပြောချင်ဘူးပေါ့နော်ပြောခဲ့တာပေါ့ဒါနဲ့မပြောလို့လည်းမရဘူးတကယ်အစိုးရကြားအောင်ပေါ့နော်အစိုးရဘက်ကငြင်းငြင်းရေးတကယ်ကိုဖြစ်ဖို့ဆိုရင်ဘာလို့ပြီးစီရင်လို့ထင်တယ်။ကျွန်တော်တို့ကတော့အစိုးရဘက်ကမပြောချင်ဘူးဆိုတော့အစိုးရကတော့မအောင်ဆန်းစုကြည်နဲ့တွေ့တဲ့အချိန်မှာသူရဲ့မူဝါဒကလည်းဒီအမျိုးသားရင်ကျစီရေးငင်းချမ်းရေးကိုဆိုတော့သူအမြဲတမ်းတဝတားစုဆိုတော့သူကလည်းဒါကိုဒီစိုက်မမလုပ်နေတယ်ဆိုတော့အဲသူအနေနဲ့တော့ကျွန်တော်တို့အနေနဲ့တော့ဒါဟိုလွဲပါတယ်။ဒါပေမဲ့တစ်ဖက်ကတော့ဒီတတ်မတော်ဆိုရင်သူကစစ်ဒီစစ်ပြန်ဖြစ်နေတယ်ဆိုတော့ဟိုတတ်မတော်တော့ပုံပြီးမှကျွန်တော်တို့ပန်ကြားလို့လာတော့ပန်ကြလို့လား request လုပ်ချင်တာပေါ့ဆိုတော့ဒီသူစစ်တိတ်ပွေးတွေရက်သွားလို့ရှိရင်ဟိုကျွန်တော်ထင်တယ်ငင်းချင်းရင်ကလည်းအပြစ်ကရက်ဆဲမှုတွေကလည်းသူ့အတူမြောက်ပါလာမယ်လို့ကျွန်တော်အမြဲတမ်းအဲ့လိုပဲယုံကြည်ပါတယ်ကြောင့်မလို့အဲ့ဒါကိုပြောလို့ချင်းဖြစ်ပါတယ်ဟုတ်ကဲ့ပါနောက်ဆုံးအနေနဲ့လေဟိုကချင်းပြည်သူလူထုပေါ့အဲ့မြန်မာနိုင်ငံလုံးကပြည်သူလူထုတွေအဲ့ဒီဘာပြောချင်ဟုတ်ကဲ့ကျွန်တော်ဒီမြန်မာပြည်မှာရှိတော့ပြည်သူလူထုအားလုံးကိုကျွန်တော်တောင်းဆိုလိုပါတယ်ကျွန်တော်ပန်ချလိုတာကတော့ကျွန်တော်တို့ကချင်အရေးမှာအမြဲတမ်းမြန်မာပြည်သူပြည်သူလူထုရဲ့ပါဝင်မှုကိုကျေးဇူးတင်တယ်လို့ရှေ့ဆက်ပြီးမှလည်းကျွန်တော်တို့ကချင်တိုင်းသားအရေးပေါ့ကချင်ရေးကြီးမှုမဟုတ်ဘူးမြန်မာနိုင်ငံတိုင်းသားအရေးဖြစ်တဲ့အတွက်ကြောင့်မို့လို့တိုင်းသားအရေးမှာလည်းမြန်မာပြည်သူလူထုအားလုံးများအားလုံးစိတ်ပါဝင်စွာစာနဲ့ပါဝင်ပေးစုလိုပါတယ်ကျွန်တော်အားလုံးဟာမြန်မာပြည်မှာပွားမြင်တဲ့မြန်မာတိုင်းသားလူထုတွေပြည်သူလူထုများဖြစ်ကြပါတယ်ဆိုတော့အားလုံးရဲ့ပါဝင်မှုအားလုံးရဲ့ဒီစိတ်ဝင်စားမှုဟာမေတ္တာဒီပို့မှုဟာအရေးကြီးတယ်ဆိုတော့ကိုနောက်ဆုံးအနေနဲ့ကျွန်တော်ပြောကြားလို့ပါ